ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဘုန်းငယ်တို့အစီအစဉ်မှာတက်ဆက်ပေးမယ်ဇလန်တိုလေးကိုအမှုပညာကိုချစ်မြတ်နိုးတဲ့တယောက်ဆောင်သင်များစွာကဘလိုမျိုးပုံဖော်ရိုက်ကူထားရဲဆိုတာကိုပရိသတ်များဆက်လက်စီမြော့ခန်းစားကြည့်ပါဦးနော်။Hello မောင်လားမောင်ရဲ့နောက်ဆုံးအနေနဲ့ဖြူစင်ကိုတစ်ခါတော့လာတွေ့ပါနော်ဖြူစင်ထောင်းမှာမာတယ်မောင်ရဲ့ဟုတ်ကဲ့ဟုတ်ကဲ့မောင်အဲ့ဆိုဖြူစင်တွေ့နေကြနေရာလေးမှာစောင့်နေမယ်နော်မောင်နော်ဟုတ်ဟုတ်ကဲ့ဒါပဲမိကဒီပုံစံကြီးနဲ့မိပုံစံလေးပါကြီးလဲပြောင်းအောင်မိဒီပုံစံကြီးနဲ့ဆိုမျိုးဘလူးမကြိုက်မှာမဟုတ်ဘူးမိဒီပုံစံနဲ့ပြင်သွားမယ်ဆိုတော့ငါမလိုက်ဘူးငါသွားတော့မယ်ဟုတ်မသွားပါနဲ့ကြာရှော့တော့Was enough and it was all in vain. Time starts to pass before you know it, you're frozen. Hello, Kula. Oh, lavi lavi koe. Khana le no. Akhu ma alauk de pi lo. I'm doing this tonight. You're probably gonna start a fight. I know this can't be right. ဘုန်းငယ်ရရဲ့တခိုင်ရဲ့ချစ်ပုံမြင်ကနေတက်ဆက်ပေးလိုက်တဲ့ဇလန်တိုလေးကိုကြည့်ရှုပြီးတော့ပရိသတ်တွေအားလုံးလည်းခံစားမှုရတာပေါင်းစုံရရှိပြီးတော့အကျဉ်းချပါစေလို့မျှော်လင့်ပါတယ်